အလုံးမင်္ဂလာပါကျွန်တော်ဒီနေ့ပြောပြချင်တာက event တစ်ခုချင်းစီမှာလာမဲ့တင်တန်းသားတွေလာမဲ့ဧည့်သည်တော်တွေအတွက်တူးချင်းစီရဲ့မျှော်လင့်ချက်တွေကိုကျွန်တော်တို့ hope စီကိုဘယ်လိုမျိုးဖြည့်ဆည်းပေးမလဲဆိုတဲ့အကြောင်းလေးနည်းနည်းလေးပြောပြချင်ပါတယ်အခုပဲကျွန်တော်စီကိုဖိတ်စာတစ်ခုရောက်လာပါတယ် 2014 B2B marketing forum ပေါ့နော် B2B marketing forum မှာကျွန်တော်စီကိုဖိတ်စာရောက်လာပါတယ်ဖိတ်စာရောက်လာတဲ့အချိန်မှာဒါဟုတ်ပြောမဲ့ပုံကူပါသူတော့မှာသူ့ရဲ့အကြောင်းအရာလေးသူ့ရဲ့ biography လေးကျွန်တော်တို့ပို့ပေးကြပါတယ်ကျွန်တော် event တစ်ခုစရုံးမယ်ဆိုရင်လာတက်မဲ့တင်တန်းသားတွေလာတက်မဲ့ပုံကူတွေကဒီ event မှာဘယ်သူတွေပြောမှာလဲဘယ်အကြောင်းအရာတွေပြောမှာလဲဆိုတော့အကြောင်းအရာတွေကိုလာရောက်နားထောင်ကြပါတယ်စိတ်ဝင်စားကြပါတယ်ဒါပေမဲ့လာတဲ့အချိန်မှာကျွန်တော်တို့သတိထားဖို့လိုတာက event တစ်ခုချင်းစီကိုလာတဲ့တင်တန်းသားတွေအနေနဲ့လူတစ်ထောင်လာရဲဆိုရင်တစ်ထောင်လုံးရဲ့မျှော်လင့်ချက်တွေသူတို့ရဲ့ expectation တွေကတယောက်နဲ့တယောက်လုံးဝမတူပါဘူးအချို့ကဒီပုဂ္ဂိုလ်ကိုစကားပြောတာနားထောင်နေလို့လာကြတယ်တချို့ကသူ့စီကနေပြီးတော့ဘုသူတတစ်ခုခုအသစ်ဆန်းဘာရမလဲဆိုပြီးလာတာလာနားထောင်ကြတယ်တချို့ကြတော့ဒီ event ကိုလာရင်းနဲ့အချင်းချင်း networking လုပ်ကြမယ်တယောက်နဲ့တယောက်အတွေ့အကြုံတွေဖလှယ်ကြမယ်ဆိုတဲ့မျှော်လင့်ချက်နဲ့လာကြတယ်တချို့ကြတော့လည်း company ကလွတ်လွတ်လာကြတာမျိုးရှိပါတယ်ဆိုတော့လာတဲ့တင်တန်းသားတွေအကုန်လုံးကမျှော်လင့်ချက်တစ်ခုတည်းနဲ့လာတာမဟုတ်ဘူးဆိုတော့ကျွန်တော်တို့ဒီပို့လို့ပါတယ်သူတို့ရဲ့ expectation တွေသူတို့ရဲ့ experience တွေမတူကြပါဘူးနောက်တစ်ခုက experience ဆိုတဲ့စကားလုံးမှာလူတူနဲ့လူကြီးမြတ်လာတဲ့ပတ်ဝန်းကျင်မတူပါဘူးလူတူနဲ့တူတွေ့ကြုံလာတဲ့အတွေ့အကြုံကျွန်တော်တို့မတူပါဘူးအဲ့ခါမှာဒီ event ပေါ်မှာမျှော်လင့်တဲ့မျှော်လင့်ချက်တွေလည်းကျွန်တော်တို့မတူနိုင်ပါဘူးသို့တော့ event တစ်ခုကို season တဲ့နေရာမှာ organizer အချို့ကဒီ event တစ်ခု season မယ်ဆိုရင်event တစ်ခုကိုတစ်မျိုးပဲ teams တစ်မျိုးပဲပေးလေးရှိကြပါတယ်သို့တော့ event တစ်ခုကိုလာတဲ့ customer တွေအားလုံးကိုအဆင်ပြေအောင်လို့ဒီ teams တစ်ခုကဖြည့်ဆည်းပေးနိုင်မှုတော်တော်လေးခက်ပါတယ်တနည်းအားဖြင့်သူတို့ရဲ့ expectation တွေ experience တွေကျွန်တော်တို့ဖြည့်ဆည်းပေးဖို့ခက်ပါတယ်အဲ့ဘက်ကိုကျွန်တော်တို့ဘာလို့ဖို့လို့လဲဆိုတော့သူတို့ expectation တွေကိုသိချင်ရင်သူတို့နဲ့ conversation တွေကျွန်တော်တို့လုပ်ဖို့လိုပါတယ်အဲ့ဒီအခါမှာအခုလိုမျိုး postcard တွေပို့လာတာတနည်းအားဖြင့်တယောက်ချင်းစီကိုဒါမျိုးပို့ကက်လေးပို့ပေးခြင်းအပြင်သူတို့ရဲ့ experience တွေသူတို့ရဲ့မျှော်လင့်ချက်တွေကိုကျွန်တော်တို့အတိုင်းအတာတစ်ခုဖြည့်ဆည်းပေးရရောက်ပါတယ်။နောက်တစ်ချက်က conversation မှာလာတဲ့မဲ့တင်တန်းသားတွေ conversation တွေပြောတဲ့အချိန်မှာသူတို့အားလုံးနဲ့ကျွန်တော်တို့ live ပြီးစကားပြောဖို့ live ပြီးတွေ့ဖို့လူထောင်တတ်တယ်လူပေါင်းတတ်တယ်ကျွန်တော်တို့တွေ့ဖို့မလွယ်ပါဘူး။အဲ့တော့ကိုသူတို့နဲ့ပြောဖို့အတွက်ကိုနဲ့ဒီ audience နဲ့ပြောဖို့အတွက်ကျွန်တော်တို့ channel ဂျားထဲမှာပေါင်းမှုတရားတစ်ခုလုပ်ပါတယ်။အဲ့ channel ကိုကျွန်တော်ရွေးချယ်ဖို့လုပ်ပါတယ်အဲ့ဒီခါမှာအခုနောက်ပိုင်းဖြစ်စားလာ social media marketing ကအများကြီးထောက်ကူပြုပါတယ်ဒီတင်တန်းကိုလာတက်မဲ့သူတွေဒီတင်တန်းမှာ sponsor ပေးတဲ့သူတွေဒီတင်တန်းမှာဟောပြောမဲ့သူတွေကအချင်းချင်းချိတ်ဆက်ဖို့ဆက်သွယ်ဖို့အတွက် connections လုပ်ဖို့ conversations လုပ်ဖို့အတွက်ကျွန်တော်တို့ platform တစ်ခုလိုပါတယ်အဲ့နေရာက social media marketing ဖြစ်လာပါတယ်နောက်ခု audience နဲ့ဟောပြောမဲ့သူရဲ့ချိတ်ဆက်တဲ့နေရာတွေမှာပဲဖြစ်ဖြစ် organizer နဲ့ဟောပြောသူနဲ့ချိတ်ဆက်တဲ့နေရာပဲဖြစ်ဖြစ် organizer နဲ့နားထောင်တဲ့သူနဲ့ချိတ်ဆက်တဲ့နေရာပဲဖြစ်ဖြစ်ဒါရီယို forum လုပ်ပေးဖို့အတွက်ဆိုရင်အခုလိုမျိုး print version နဲ့ကျွန်တော် postcard တွေပို့ပေးလို့ရတယ်လို့တစ်ဖက်ကလည်း social media မှာ platform လေးတွေလုပ်ပြီးကျွန်တော်တို့ပေးလို့ရပါတယ်အဓိကနံပါတ်1အရေးကြီးတာ social media ကိုသုံးတဲ့ချိန်မှာသူတို့မှာမျှော်လင့်ချက်ရှိပါတယ်သူတို့ရဲ့ expectation ကိုကျွန်တော်တို့မေးဖို့လိုပါတယ်သူတို့ဘာတွေမျှော်လင့်တာလဲဒီ forum ကနေဒီ marketing forum တွေဒီ HR forum တွေ seminar တွေကနေသူတို့ဘာတွေမျှော်လင့်လဲဒီမှာကျွန်တော်တို့ဘာ value တွေပေးဖို့မျှော်လင့်တာလဲသူတို့ campaign လေးတွေလုပ်ပြီးကျွန်တော်တို့မေးပေးဖို့လိုပါတယ်တစ်ချက်တည်းရှိပါတယ်အရေးကြီးဆုံးအချက်ပါလာတဲ့ experience customer ရဲ့ experience သူတို့မျှော်လင့်တဲ့ experience တွေက expectation တွေကဘာတွေလဲဆိုတော့သိဖို့အတွက်နံပါတ်1အရေးကြီးဆုံးက conversation လုပ်ဖို့လိုပါတယ်လာတဲ့မဲ့ပုံကိုယ်တွေဟောပြောမဲ့သူတွေ sponsor ပေးတဲ့ company တွေနဲ့ conversation တွေကျွန်တော်တို့ရှိနေဖို့လိုပါတယ်သူတို့ရဲ့မျှော်လင့်ချက်တွေကိုကျွန်တော်တို့ဖြည့်ဆည်းပေးဖို့လိုပါတယ်အထူးသဖြင့်တူးချင်းစီရဲ့မျှော်လင့်ချက်တွေကိုတရားမျှော်လင့်ရင်အတိုင်းအတာတစ်ခုထိကျွန်တော်တို့ပြည့်စုံသွားဖို့ကျွန်တော်တို့အရန်အရေးကြီးပါတယ်အဲ့အတွက်ကိုသူတို့နဲ့ conversation လုပ်ဖို့ကျွန်တော်တို့အရန်အရေးကြီးပါတယ်လို့ကျွန်တော်အကြံပေးချင်ပါတယ်ကျေးဇူးတင်ပါတယ်